အကစားသတင်းတွေဘက်မှာတော့ဖေဖော်ဝါရီလ29ရက်နေ့မှာဂျာမန်ဘွန်ဒက်စ်လီဂါပွဲစဉ်24ဖြစ်ရှင်ပြိုင်ကစားခဲ့တဲ့ဘိုင်ယန်မြူးနစ်အသင်းနဲ့ဟော့ဖန်ဟိမ်အသင်းပွဲစဉ်မှာနှစ်ဖက်အသင်းကစားသမားအချို့ဟာတစ်ဖက်နဲ့တစ်ဖက်ဘောလုံးအပေးအယူလုပ်ရင်းနဲ့ပဲကုန်ဆုံးခဲ့ပါတယ်။အဲ့ဒီဖြစ်ရဟာဘောလုံးသမိုင်းမှာပထမအဦးဆုံးချိန်ဖြစ်တဲ့ပြင်ရက်ထက်နှစ်ကိုလည်းအံ့ဩစရာကိစ္စတစ်ခုအနေနဲ့ဘောလုံးလောကအတွက်ကြံ့ရှိနေခဲ့ပါပြီ။ဘာလို့လဲဆိုတော့ဘိုင်ယန်မြူးနစ်ပရိသတ်တွေကဟော့ဖန်ဟိမ်အသင်းရဲ့ဥက္ကဋ္ဌဒီယမာဟော့အပေါ်ကြမ်းတမ်းတဲ့စကားလုံးတွေပါဝင်နေတဲ့တချင်းဘန်နာဆရာတွေနဲ့တိုက်ခိုက်ခဲ့တာကြောင့်ကွင်းလယ်တိုင်းကပွဲကိုရပ်နားခဲ့ပါတယ်။အဲ့တိုက်ခိုက်မှုကြောင့်ပွဲစဉ်ကိုဆက်မကစားဖြစ်တော့ပဲနှစ်ဖက်ကစားသမားတွေအနေနဲ့တဦးနဲ့တဦး73မိနစ်ကြာအချင်းချင်းအပေးယူလုပ်ရင်းနဲ့ကွင်းလယ်မှာအချိန်ကုန်ခဲ့ကြတာပါ။အဲ့ဒီဖြစ်ရအတွက်ဘိုင်ယန်မြူးနစ်နှစ်ပြဟမ်စီဖလစ်နဲ့ကစားသမားတွေကပြိုင်သက်တွေကိုလည်းတောင်းပန်ခဲ့ပါတယ်။အဲ့နောက်ကစားသမားတွေနဲ့ကွင်းလယ်ဒိုင်းတို့ကဥမင်ထဲမှာညှိနှိုင်းဆွေးနွေးမှုတွေပြုခဲ့ပြီးပွဲကိုပြန်လည်စတင်ခဲ့ပါတယ်။ပွဲပြီးဆုံးချိန်မှာတော့အစောပိုင်းတွင်းကိုတွေနဲ့ဘိုင်ယန်မြူးနစ်အသင်းက6-9မရှိနဲ့အနိုင်ရခဲ့ပြီးအမှတ်ပေးစရာကိုဆက်လက်ဦးဆောင်ထားနိုင်ခဲ့ပါတယ်ခင်ဗျာ။